အခုမြင်နေရတာကတော့ကြောက်ပြောင်းနဲ့ပုတ်ပါးကြမှာရှိရဲဆယ်ပေါက်ရွာ6မှဖြစ်ပါတယ်သူကတော့မိုးတွေအရင်ရွာတဲ့ဖြစ်တဲ့အတွက်ဒီနေ့ပေါ့နော်တောင်မကြီးပေါ်ကနေပြီးတော့ချောင်းရေကြတာဖြစ်ပါတယ်ကားတွေလည်းဖြတ်လို့မရပါလူတွေလည်းတွားလာလို့မရပါဒီချောင်းကိုဖြတ်မယ်ဆိုလို့ရှိရင်တော့ဒီချောင်းပြီးချောင်းဆင်းပြီးသွားတဲ့အချိန်တော့မှဖြတ်လို့ရမှာဖြစ်ပါတယ်အခုမြင်နေနေရတဲ့အတိုင်းအကုန်လုံးတန်းစီပြီးတော့စောင့်နေရပါတယ်ဒါကတော့ဒီပပလယ်မှာပေါ့နော်ဒီနေ့အပားထွက်ပွဲကိုလာပြီးတော့ဖူးကြတယ်အပားထွက်ပွဲကိုလာကြတဲ့ကားတွေပေါ့နော်ဒီချောင်းကိုဖြတ်ဖို့အတွက်စောင့်နေရပဲဖြစ်ပါတယ်ချောင်းကတော့အရန်ကိုကြောက်စရာကောင်းပါတယ်ဒါတော့အများကြီးပါကားတွေပိတ်နေတာပါကားတန်းအရှိကြီးဖြစ်နေပါတယ်ဒါကတော့ဒီပုတ်ပါဘက်ကိုတက်တဲ့နံပါတ်မှာနံပါတ်တစ်လျှောက်ကကားတွေအကုန်လုံးကတန်းစီပြီးတော့ချောင်းကိုစောင့်နေတာဖြစ်ပါတယ်တော့ဝဖြတ်လို့မရပါဘူးเนาะချောင်းကိုဖြတ်မယ်ရေစီးရတတ်နေဖြစ်တယ်ကားဖြင့်ကားပါနေတာဟုတ်ကဲ့ပါဘယ်စက်ပေါ်လို့ဆောက်ကြပါဘယ်လာလဲခြေလုံးထန်တော့ဆန်เนาะအဲကြောက်ကြရေဒါကတော့ချောင်းရဲ့အနောက်ဘက်ကနေပြီးတော့ရိုက်ထားတာဖြစ်ပါတယ်ဒါကတော့ပုပ်ပါနှုပြင်နာမြိုင်ရဲ့အနောက်ဘက်ကနေပြီးတော့ချောင်းတွားရလမ်းတစ်လျှောက်ကိုရိုက်ထားဖြစ်ပါတယ်။ရေအားအရန်တန်တဲ့အတွက်ကြောင့်မို့လို့ချောင်းတစ်လျှောက်ကကမ်းပါးတွေပါပြူနိုင်ပါတယ်။ရေစီးတန်ချက်ကတော့မြင်မြင်တွေ့ရတဲ့အတိုင်းပါပဲအရှမ်းကိုတောက်เสียကောင်းပါတယ်။ဒီဘက်ကိုလာတဲ့သူတွေအားလုံးကိုပြောချင်ပါတယ်နော်မိုးရွာလို့ရှိရင်ဒီချောင်းကိုဖြတ်ဖို့အတွက်စောင့်မိကြပါအားလုံးကိုကျေးဇူးတင်ပါတယ်